ရှိကဝက်ကလာအတွင်းတဦးနဲ့တဦးတဖွဲ့နဲ့တဖွဲ့အကြားပြိုင်ဆိုင်မှုတွေကြောင့်အထင်းငေါ်တွေရှိပေမဲ့ဒီလိုကိစ္စရတွေကိုဥပဒေပေါင်းတွင်ကနေဖြေရှင်းနေတယ်လို့မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီဥက္ကဋ္ဌတော်စန်းစုကြည်ကပြောဆိုလိုက်ပါတယ်ဒီကနေ့နော်မလာ900နဲ့နေလက်ပိုင်းကမြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီဥက္ကဋ္ဌအနေနဲ့ပြည်သူလူထုကိုပန်ကြားချက်ပြောကြရမှာတော်စန်
တွင်းရနေပြီးတော့တရားများများတတ်တာနဲ့ဖြည့်ရှင်းနေတည်တည်ရင်းနဲ့ဖြည့်ရှင်းနေဆိုတာကိုလုံးဝပေါ်လွင်စေချင်ပါတယ်ကျွတ်တင်မဲ့ပေးတဲ့အချိန်မှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့လှုပ်ဆောင်ချက်အားနည်းတဲ့အပိုင်းတွေကိုပြည်သူလူထုကထောက်ပြခဲ့တာကြောင့်ပြင်ဆင်ချက်ရခဲ့ပြီးအစိုးရအနေနဲ့ရွေးကောက်ပွဲကော်မရှင်ကိုဥပဒေပေါင်းတွင်းကနေအကူအညီပေးနေတယ်လို့ဒေါက်ဆန်းစုကြည်ကဆိုပါတယ်ရွေးကောက်ပွဲလွတ်လပ်ပြီးတရားမျှတမှုရှိစေဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်မှာတာဝန်ရှိတယ်လို့အစိုးရကလည်းတာဝန်ယူဖို့တာဝန်ခံဖို့လိုတယ်လို့တပ်မတော်ကာကွယ်ဦးစီးချုပ်ကနိုဝင်ဘာလ2ရက်နေ့မှာထုတ်ပြန်ကြေညာခဲ့တာလည်းရှိနေပါတယ်ရွေးကောက်ပွဲကာလအထင်ကော့တွေမကျေနပ်ချက်တွေရှိနေပေမဲ့ပြည်သူအများရဲ့ဆန္ဒကိုထင်အောင်ပြုလုပ်နိုင်နေဆိုရင်အောင်မြင်တဲ့ရွေးကောက်ပွဲဖြစ်တယ်လို့ဒေါက်ဆန်းစုကြည်ကဆိုပါတယ်အချင်းငေါ်လေးတွေရှိမယ်တချို့တွေကမကျေနပ်ခဲ့တယ်တွေရှိမယ်ဒါပေမဲ့အဲ့ဒါကြောင့်မလို့ဒီရွေးကောက်ပွဲကြီးရဲ့တံခိုးဟာမကျသွားပါဘူးအများစုကနေပြီးတော့မှန်မှန်ကန်ကန်နဲ့လုပ်တယ်တတ်နိုင်သမျှတရားမျှတအောင်လို့တတ်နိုင်သမျှအများပြည်သူရဲ့ဆန္ဒကိုရောင်မြန်ဟအောင်လို့လုပ်နိုင်နေဆိုရင်ကျမတို့ရွေးကောက်ပွဲကြီးဟာအောင်မြင်တဲ့ရွေးကောက်ပွဲကြီးဖြစ်ပြီးကျမတို့ရဲ့နိုင်ငံဟာဒီမိုကရေစီလမ်းကိုနောက်တစ်လားဆက်ပြီးတော့တိုးလို့တွားလို့ရပြီလို့ကျမတို့အားလုံးမှယူနိုင်ပါတယ်အစိုးရဘက်ကရွေးကောက်ပွဲအောင်မြင်အောင်ဥပဒေပေါင်းတွင်းကနေတက်နိုင်တဲ့များကူညီပေးနေပြီးပြည်သူလူထုအနေနဲ့ကလည်းမဲပေးတဲ့အခါမှာလွတ်လပ်စွာမဲပေးပိုင်ခွင့်ကိုထိပါတယ်လို့ယူဆရတဲ့ကိစ္စရပ်တွေရှိလာရင်မဲယုံတာဝန်ရှိသူတွေကိုအေးအေးချမ်းချမ်းနဲ့အတည်ပြုဖို့ကိုလည်းဒေါက်ဆန်းစုကြည်ကသူ့ရဲ့ပန်ကြားချက်မှာထည့်သွင်းပြောဆိုခဲ့ပါတယ်2020ထွေထွေရွေးကောက်ပွဲကိုနိုဝင်ဘာလ10ရက်နေ့မှာကျင်းပမှာဖြစ်ပြီးလက်ရှိချိန်မှာတော့ပြည်ပရောက်မဲဆန္ဒရှင်တွေကိုဗစ် -19 ရောဂါကြောင့်နေရက်ပြန်မရတဲ့ပြည်တွင်းနေမက်ဆန္ဒရှင်တွေအသက်60အထက်သက်ကြီးရွယ်တွေရွေးကောက်ပွဲနေ့မှာလုပ်ငန်းတာဝန်ရှိတဲ့နိုင်ငံသားတွေဟာကြိုတင်မဲ့ပေးနေကြပြီပဲဖြစ်ပါတယ်ခင်ဗျာ